စလန်းလေ so to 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 းကတော့အီဟာအိမ်ထဲမှာမနဲ့စာစားပြီးတဲ့အချိန်သူ့ရဲ့အမေကဒီကနေ့အတွက်ဝင်ထမ်းမရှိတာနဲ့ပတ်သက်ပြီးငိညူရင်းကနေ"သူမနဲ့တွေးဖို့ဝင်လာပါ"။အဲ့ဒီနောက်အီဟာစားတော့ဆိုင်ကအော်ဒါဝေးအတွက်သူပို့ပေးမယ်လို့လည်းပြောလိုက်ပါရင်သူ့အမေကကျေးဇူးတင်နေပြီးပေမဲ့အီစီမှာတန်းဆောင်ទីဝိုင်းအဆန်းလေးကြည့်မှုရှိနေတာကိုသတိပေးလိုက်ပြီးတော့အီကဒီမိသားစုရဲ့တမိအဖြစ်နဲ့သူ့စီမှာတာဝန်ရှိတယ်လို့ပြန်ဖြေပါရင်အဲ့ဒီနောက်မှာတော့သူ့ရဲ့အဖွားကလည်းဝင်လာခဲ့ပြီး coffee ထုတ်ယူရမယ့်နေ့မျိုး coffee ထုတ်တမဆီကတွွားယူခိုင်းလိုက်ပါလေအဲ့ဒီနောက်အီအိမ်ထဲမှာရှိနေတော့အခန်းထဲမှာ睡နေခဲ့တဲ့တူမရဖနှတ်တယံကိုတရိပ်ထားလိုက်မိပါလေသူကဖနှတ်ရှိတဲ့နေရာစီတွားလိုက်ပြီးတော့တေရှာခ ्यु တဆိုင်ကောက်ကင်လိုက်တဲ့အခါမှာမိုတီရဲ့ကလေးတယောက်ဖနှတ်အထဲမှာညံ့နေတာကိုတွေ့လိုက်ရပါလေကလေးငယ်ကတူမရဖနှတ်အထဲဘယ်လိုရောက်နေမှမသိပေမဲ့သူ့ရဲ့အမေစီဘယ်လိုပြန်ပို့ရမှလဲစွာကိုတွေ့လိုက်ပါလေအဲ့ဒီနောက်အီဟာဂျင်နဲ့ဖန်ကိုအကြောင်းကြားလိုက်ပြီးတော့သူတို့ကကလေးကိုမီနီမိုတီလို့နာမည်ပေးလိုက်ပါလေဤကသားတော်ဆန်ရှင်းလင်းဖို့အလုပ်များနေလို့ဆိုပြီး တငယ်ချင်းတွေကိုမီနီမိုတီအားစောင်းရှောက်ဖို့အတွက်ထားခဲ့ပြီးထွက်သွားပါတယ် ကျင်းတဲ့ fan တို့ကတော့ခလေးကိုဓာခွေခန်းစီခေါ်တော်ခဲကြပြီးစန်းတတ်မှုရေလုံးဆောင်ခဲကြပါတယ်။ဒီမှာကဘဲလို့တရိဆန်အမျိုးအစားလေးဆိုတော့တိဖို့အတွက်ဂျူးစာချတာဖြစ်ပါပြီးမီနီမိုတီကအတော်အငိမနေပဲနဲ့ကျင်းမြတ်ကျောပွဲကိုယူကာခေါမိုးအပေါ်ပြေးတော့ပြန်ပါတယ်။အဲ့ဒါကြောင့်ပဲဒီမှာကိုသူ့ရဲ့ MIC အ мян ပြန်ဖို့ရှင်သွားကြပါတယ်။မီနီမိုတီကမရင်မဲ့တဲ့ဖြစ်နေရုံတိမဟုတ်ပဲနဲ့သူနဲ့ကစားဖို့အတွက်ဂျူးစားနေတယ်ဆိုတော့တိတဲ့အခါမှာတော့ fan ဟာတက်တော်လေးနဲ့စပြီးကစားပြလိုက်ပါတယ်။စားတောင်းဆိုင်အပြင်ဖက်မှာဆိုတော့အီဟာဆိုင်ငယ်ပေါ်ပြည့်စည်းဝဲတင်လိုက်ပြီးတော့အော်ဒါပို့ဖို့ပြင်ဆင်ပါတယ်။အဲ့ဒီအချိန်ဘောလုံးကအင်ခေါမိုးပေါ်က ဒီပြုတ်ကြလာခဲ့ပြီးတော့အထုပ်အိတ်ကိုပြုတ်ကြအောင်လှုပ်လိုက်ပါလေအဲ့ဒါနဲ့ပဲ ਈ ဟာဘောလုံးကိုကင်လျာခုံမူပေါ်ကိုတက်သွားခဲ့ရပါလေဂျင်ကမီနီမိုတီနဲ့ဖန်ကဘောလုံးကစားနေတာလို့ပြောလိုက်ပါလေဂျင်ဟာကလီငေကိုစမ်းတမ်းမှုရုပ်နေတယ်လို့လည်းဖန်ကပြောလိုက်တဲ့အခါမှာတော့ ਈ လန်သွားခဲ့ရပါလေအဲ့ဒီနောက်ကလီကိုဒရုန်းနဲ့မထားခဲ့တင့်ဘူးလို့ဆုံးဖြတ်လိုက်ရ သူမနဲ့အတူခေါ်သွားဖို့လှုပ်လိုက်တဲ့အခါမှာတော့ Everet ကမနာလို့ဖြစ်သွားရပါတယ်။ Eha Minimoto ကိုသူမရဲ့ချော့ပွရဲ့ထဲထည့်လိုက်ပြီးတော့ Phokteiwei 씨ဖက်ထုတ်နေလိုက်ဖို့မြို့တခြားဆိုင်ကမောင်းထွက်ခဲ့ပါလိမ့်။သူမတိလိုက်ပဲနဲ့ကလိငယ်က Orderway အတော်များများကို깟စားထားခဲ့တာကြောင့် Eha စားထားပီးတာအစားစားဖို့ကို Phokteiwei 씨ပို့ခဲမိပါလိမ့်။နောက်ဆုံး Phokteiwei 씨ပို့ပေးတဲ့အခါမှာတော့ Minimoto အထုတ်ထဲပါသွားတာကိုတိလိုက်ရလို့ Phokteiwei 씨ကပြန်ယူခဲ့ပါလိမ့်။ အဲ့ဒီနောက် e-commerce ပေါ်ကဓာတ်ခွဲခန်းကိုပြန်သွားခဲ့ပြီးတော့ mini mode အချောင်းကျင်းတဲ့ fan တို့နဲ့ပြောပြခဲ့ပါတယ်ဒီအချိန်မှာပဲသူမရဲ့အမေစီကဖုန်းဝင်လာခဲ့ပြီး သူရရဲ့ဝန်ဆောင်မှုကိုဖောက်တယ်ပဲမကြင်မနဲ့ဖြစ်နေတဲ့အကြောင်းပြောပြပါရစ်။အဲ့ဒီနောက်အဖွားဖြစ်သူဝဲခိုင်းထားတဲ့ coffee ထုပ်လေးကိုယူဖို့သူသွားတဲ့အချိန်မှာတက်တော်လေးကိုဘယ်လိုပြန်ပို့ရမှာလဲဆိုတာဆက်လက်ဆုံးဆန်းဖို့ငွေချင်းတွေအားပြောခဲ့ပါရစ်။သူမှသွားခဏဒီမှာ airap ကလိုက်ဖို့အတွက်ကြိုးစားပေမဲ့သူမှအတွက်အလုံများလွန်းလို့ကလေးကိုတူကိုပြီးခဲ့ပြီးအတူနေဖို့အားခဲ့လိုက်ပါရစ်။ coffee ထုပ်လေးကိုဝဲပြီးပြန်လာတဲ့အခါမှာတော့တူလောင်ခန်းထဲမှာအစာစားနေခဲ့တဲ့ airap ကိုတွေ့လိုက်ရပါရစ်။သူ့ကိုတွေ့တဲ့အခါမှာတော့ဤကအော်တော့တွားခဲ့ရပြီးဘာကြောင့်ဒီနေရာမှာရှိနေရတာလဲလို့မေးလိုက်တဲ့အခါမှာ မီနီမိုတီနဲ့နေရတာကမကြိုက်ဘူးလို့အေဝရက်ကတော့ပြောပါတယ်။အဲ့ဒီနောက်တက်တဝါလေးနဲ့လိုက်လျောင်းကြည့်ထွေရှိအောင်နေဖို့ဤကအကြံပေးလိုက်ပြီးအဖွားဖြစ်သူတူလောင်ခမ်းတဲ့ဝေမလာစီအောင်လဲစူးစမ်းခဲ့ရပါတယ်။အခန်းထဲကနေအအောင်မစွာဖဲထုတ်ပြရနောက်မှဆိုတော့ဒုမရဲ့တေယောလေးကျင်ခမ်းစီကိုအပြေးတောင်းလိုက်ကလေ့ကျင်ခေရပါတယ်။ တဘိုင်မဲ့လည်းအရန်နောက်ကြသွားလို့ပြီးခါနီးမှာရောက်သွားပါရင်အဲ့ဒီနောက်အီအရန်ပြင်ပနဲ့ခန်းစားချက်နဲ့ဇာတောက်ဆိုင်စီပြန်ရောက်လာခဲ့ပါရင်ကျမ်းပြပေါ်မှာထိုင်ချလိုက်ပြီးတော့သူ့အမေကလာပြီးလှုပ်ရှားတွေအများရှိတာရဲ့အကျိုးကျေးဇူးကိုပြောပြနေခဲ့ပါရင်အဲ့ဒီနောက်အီကလည်းခေါမိုးအပေါ်တက်သွားခဲ့ပြီးသူမရဲ့တငယ်ချင်းတွေနဲ့သွားတွေ့ပါရင်မီနီမိုတီကတနအိကြောကြငိုနေခဲ့ပြီးတော့ကျင်းတဲ့ဖန်တာရှော့ပေးမယ်လေမအောင်မြင်ခဲ့ပါဘူး ကလေးကတို့စီကနေခေါ်ယူလိုက်ပြီးတော့ခေါမိုးအပေါ်မှာအီဟာတယောထိုးပြလိုက်ပါလေမီနီမိုတီကတမေးပြေးငိုနေရရသွားခဲပြီးတော့အကြခင်မှာပဲအိတ်ပြော်သွားခဲရပါလေဒါကောင်မြင်တဲ့ခါမှာတော့အီကလည်းလိုက်အိတ်ပါရင်ကျင်းတဲ့ဖန်တာကဒီမအိတ်နေတာကိုလာနှိုးပြီးတော့ကလေးကိုမေးပါလေမီနီမိုတီကရုတ်တရက်ပျောက်သွားတော့ကိုတိလိရပြီးဒီမနဲ့အတူရှိနေခဲ့တာလို့တငငယ်ချင်းတွေကိုပြောလိုက်ပါလေပြီးတော့에ရရက်ကမိုတီရဲ့တသွင်းကိုမမြင်ရတော့အောင်ကလေးအပေါ်လောင်းချခဲ့တယ်လို့လည်းဝန်ခံခဲ့ပါလေ အဲ့ဒီတော့သူတို့ကဒီအကောင့်လေးကိုရှားဖို့အတွက်မြို့ထဲမှာပတ်ပြီးရှားပွေခဲရပါလေ။နောက်တော့ကလီငွေကိုအမိုက်ပေါ်အနားမှာတွေးတွွားခဲ့ပြီးအိမ်ခေါမိုးအပေါ်ပြန်ခေါ်လာခဲ့ရပါလေ။နောက်ဆုံးမှာတော့သူနဲ့ငွေချင်းတွေကဒီကောင့်လေးကိုပြန်ပို့ဖို့နေရာရှားရပါလေ။တောက်အထဲခေါ်တွားလိုက်ပြီးတော့အဲ့ဒီနေရာမှာတခြားကလီငွေဝင်တဲ့အသူတွေ့ရအမေမိုတိကိုတွေ့ရပြီးဤနဲ့ငွေချင်းတွေကိုကျေးဇူးတင်နေခဲ့ပါလေ။ Fan ကဤကိုဒီနေရာမှာခဏအနားယူဖို့အတွက်အကြံပေးပါလေ။အဲ့ဒါနဲ့ပဲ Airap ကတိမ်ပေါ်လုံးတစ်ခုလှုပ်ပြီးဤဟာအဲ့ဒီအပေါ်မှာအိတ်နေခဲ့တာတွေ့ရငွေချင်းတွေနဲ့ မိုတီတို့ကတော့ဆော့နေကြပါရင်ရဲ့အနေငယ်ကြပြီးတော့နောက် fan ကသူတင်ငယ်ချင်းတွေနဲ့တွေ့ဖို့စားတောက်ဆိုင်ကိုလာခဲ့ပြီးတော့သူဘတ်စကတ်ဘောပြန်ပွဲမှာပါဝင်မယ်လို့ကြေညာပါရည်ဒီအကြောင်းပြောရင်လည်းသူဟာဆယ်နှစ်နှစ်နဲ့၉နှစ်အရွယ်ကိုကြောက်လန့်တဲ့အကြောင်းပြောခဲ့ပါရည် ਈ ကလူတယောက်ရဲ့ဘဝမှာဆယ်နှစ်နှစ်တိုင်းကသူရရဲ့စိုးရတဲ့ညစ်ဖြစ်တာကြောင့်ကံကောင်းဖို့အတွက်သူရဲ့လက်ကောက်ဝတ်မှာအနီရောင်ဂျိုးချိုးချောင်းပတ်ထားဖို့ပြောပါရည် แฟนကတခြားကစားတမောက်ဝင်နေတဲ့လေးချစ်မှုရေလုံနေခဲ့ပြီမဲ့လဲခေါင်းပေါင်းမလုံးနိုင်ခဲ့တဲ့အတော့အโจကသူ့ကိုမကူညီနိုင်ဘူးဆိုပြီးတော့ 9C ကိုပြန်လာခဲ့ပါတယ်အဲ့ဒီနောက်9ကဇာတ်တော်ဆိုင်ကနေတည့်ရအနားယူပြီးစိုးရွားတဲ့ညမှာကန့်စိုးတာကိုရှောင်းဖို့အတော့အယူတည်တဲ့ရုံကြည်ချက်တချို့ကိုတင့်ပေးပါတယ် အဲ့ဒီအ tema ဆိုတော့မြေအကွဲချောင်း၄ကိုမကြော့ပဲအတီးအနံ၄ကိုရွေးရှယ်ရှင်းတဲ့နဘက်လေးကိုရှောင်ရှားရှင်းတော့လေပါဝင်ပါရီ fan ကအားဝေအားလုံးကိုတတိထားပြီးတော့လေးချင်းနေနေပဲဆွဲမဲဖွဲကောင်းတဲ့စွမ်းဆောင်ရည်ကိုပြသနိုင်ခဲ့တာတွေ့ရပါရီအဲ့ဒီနောက်အပင်ကောင်းဆောင်ဖြစ်ချင်းလို့ 9C အကြံဉာဏ်တောင်းခဲ့ပါရီသူမကသူ့ရတီခွင်နဲ့မကိုက်နေတဲ့တူတိုင်းကိုဖြတ်ပြတ်ဖို့ပြောလိုက်ပြီးရတီခွင်တိတ်ခွေပြလိုက်ပါရီ ဖန်ရတဲ့ငယ်ချင်းတွေဖြစ်တဲ့ Jin E နဲ့ Everett တို့ကမကန့်ရီတာကြောက်သူတို့ရခင်မမှုကိုအဆုံးတတ်ပြီးဝဝေးနေဖို့ပြောခဲ့ပါလေသူတငယ်ချင်းတွေကဘာမှမတိဖြစ်သွားခဲ့ပြီးတော့သူကိုကဲဖို့အတွက်စူးစမ်းပြင်မဲ့သူကတော့တွန်းထုတ်ခဲ့ပါလေဂိမ်းပြိုင်ပွဲနေ့နောက်ဆုံးရကိုရောက်လာခဲ့ပြီးတော့ fan တဲ့တငယ်ချင်းတွေဟာတကြာတက်တော်လေးဝေဖန်တီးထားတဲ့အတန်တွင်းထားတဲ့ဟာစီကနေသူကစားနေတာကိုစောင့်ကြည့်ခင်ကြပါလေသူကကောင်းကောင်းမဆွမ်းဆောင်နိုင်ခဲ့ပဲနဲ့အယူသီးတဲ့စည်းမျဉ်းတွေအတိုင်းစိုးစိုးရွားကစားခဲ့ပြီးတော့အဟန့်တာဖြစ်ပေါ်နေစေခဲ့ပါလေအဲ့ဒီတော့အတင်းအတွက်လူစင်းအထက်မပါနိုင်ခဲ့လို့ သူဝင်နေသွားရပါလေ။အီဂျင်နဲ့အေရက်တို့ကရောက်လာခဲ့ပြီးတော့သူ့ကိုကူညီခွင့်ပေးဖို့ပြောလိုက်တဲ့အခါမှာတော့သူကလည်းတဘောတူပါရင်အဲ့ဒီနောက်သူ့ကိုအယူသေးတဲ့အကြောက်တရားတွေအားကြော်လွားနိုင်စေဖို့လင်းကျင်ပေးပြီးကနောက်သူကလည်းပျော်သွားခဲ့ကာကြီးစူးတင်နေခဲ့ပါလေ။နောက်တစ်နေ့မှစတော့သူကအတင်းဟောင်းကိုကူညီဖို့တွားခဲ့ပြီးကံကောင်းကါသူ့ရဲ့အနေအပြန်ရခဲ့တဲ့အတွက်အတင်းကိုအောင်မြင်မှုရအောင်လုပ်ပြနိုင်ခဲ့ပါလေ။အဲ့ဒီနောက်နီးပြကသူ့ကိုတရီသားမိပြီးတော့အတင်းထည့်ထည့်ပေးလိုက်ပါလေ။သူ့တင်ငယ်ချင်းတွေကသူ့ကိုကွန်ပြူချပြီးအာလုံးကွင်းထဲကနေပြန်ထွက်သွားခဲ့ကြပါလေ။ အဲ့ဒီအချိန်တို့မတိလိုက်ပဲမုံးမြော်တိုက်ထိတ်ကနေအရာမတက်တော်ကြီးတကောင်ပြန်တန်းလာပြီးတော့မောငရကြီးကိုတည်ဆောင်သွားခဲ့ပါလေ။ရဲအနေငယ်အကြမှာတော့အီကိုအကူညီတောင်းဖို့မော်တက်တော်တကောင်ကအိမ်မက်ပေးပါလေ။အဲ့ဒါနဲ့နောက်တစ်နေ့မနေ့မှဆင်တော့အီနဲ့တငယ်ချင်းနှစ်ကသူမရဲ့အိမ်မက်အထဲမှာတွေ့တဲ့နေရာစီတွားလိုက်ကြပါလေ။သူမကသူမရဲ့မော်တေယောကိုတီးလိုက်ပြီးတော့မကြခင်မှာပဲတောင်းဆုံးကနေဖားပြုတ်တကောင်ထွက်လာခဲ့ပါလေ။အဲ့ဒါနဲ့ပဲအိမ်ကိုခေါ်သွားခဲ့ကြပြီးမြောင်းအောက်ထဲမှာပြန်ထဲပြေးလိုက်ပါလေ။ငက်ကိုဖမ်းတဲ့တက်တော်ကပဲမော်ငားကိုဖမ်းသွားခဲ့ပါလေ။ အဲ့ဒီအမိသားစုစားတော့ဆိုင်မှာဆိုတော့အဲ့ဒီအမေဟာနာမည်ကြီးတရင်ထောက်တယောက်သူရရဲ့ဆိုင်ကိုလာလေဖို့မျော်လင့်နေခဲ့ပါလေ။အီဟာဝန်ထမ်းအဖြစ်ကူညီမယ်လို့ပြောတဲ့အခါမှာတော့သူ့ရဲ့အမေကလက်ခံလိုက်ပါလေ။အိမ်ခေါမိုးအပေါ်မှာဆိုတော့ဖတ်ပြုတ်ကဇနားဝေကိုဖြည့်စီပြေးနိုင်တဲ့အစွမ်းရှိတယ်ဆိုတာသူသိသွားခဲ့ပါလေ။ อีกาမလုတ်ဖို့အတွက်ညွန်ကြားထားပြီမဲ့လေจิมเน่ฟันโดက 34°C မှာสุเหยအများကြီးတောင်းဆိုလိုက်ပါတယ်တင်းထောက်က6000ဆံအထက်ဝင်လာခဲ့ပြီးတော့อีဟာသူ့ရဲ့အမေနဲ့သူ့အကောင်းဆုံးဝင်ဆောင်မှုပြေးဖို့လုံနေခဲ့ပါတယ်จิมကသူ့ရဲ့สุตางတွေကိုဖပြုတ်ကဖြစ်စီပြေးထားတာတွေကိုပြသလိုက်ပါတယ်ဒါပေမဲ့လဲသူမှကတော့သဘောမတူခဲ့ပါဘူးအဲ့ဒီတော့อีกาလည်းတွေးဆောင်ခံရပြီးသူ့အမေရဲ့6000ဆံကိုကုညီနိုင်ဖို့သူတို့ ਨੇ အတူတူสุตางလိုက်ပါတယ် အဲ့ပေါ်ကလေသာသာဆိုင်မှာကူညီရှင်တဲ့အတွက်အဖွားကြီးအဖြစ်ပြောင်းလဲဖို့သူတမ်းလိုက်ပါရင်အဲ့ဒီနောက်အီဟာခေါမိုးအပေါ်မှာ error မရှိတော့ဘူးဆိုတော့ကိုတဘောပေါက်သွားခဲ့ပြီးတော့သူ့ကိုလိုက်ရှာတဲ့အခါမှာအဖွားကြီးစွာကိုတိလိရပါရင်ဒါနဲ့ countplot သွားခဲ့ပြီးဖပြုတ်လေးဟာအားနည်းလာခဲ့ကာနောက်ထပ်သူတမှုရဲ့ကိုမဖြစ်စည်းပေးနိုင်တော့ပါဘူးအီနဲ့သူမရဲ့တငယ်ချင်းတွေကသူတို့ရဲ့တကူကောင်းဆံမှုအတွက်စိတ်မကောင်းဖြစ်သွားခဲ့ကြပါတယ် ဤဟာဖပြုတ်လေးကိုကိုငကြီးဖွားအတွက်တယောတိလိုက်ပြီးတော့အကောင်လေးကလည်းပြန်လဲတမာလာခဲကသူ့ရဲ့ဆဏ္ဍကိုပြန်ယူလာပါလေ။ဤကလည်းဒရိษတ်လေးရဲ့ဆဏ္ဍကိုသူမရဲ့မော်ပီယာနဲ့ဖြည့်စီပေးလိုက်ပြီးတော့သူပြောက်괴သွားခဲပါလေ။ဤကစားသားဆိုင်ကိုပြန်ပြေးခဲကသတင်းထောက်ကသူ့ရဲ့ဝန်ဆောင်မှုကိုချိန်နဲ့နေတာတွေ့လျာပြီးဝန်တာသွားခဲပါလေ။ အခုနေတေကဘွဲတော်အချိန်ဖြစ်တဲ့အတွက်မြို့မှာစေကာတိုက်မြိုက်စွာကျင်းပမှာဖြစ်ပါတယ်။ fan ကသူ့တငေချင်းနေနဲ့နှင်အတူတူလုံနေကြအရာဝေးဇယင်းနဲ့ရှိလို့အဲ့ဒီအထွတ်ဆိတ်လုံရှားနေကြပါတယ်။သူဟာဘွဲတော်နဲ့ပတ်သက်ပြီးတငေချင်းအဖွဲအတွက်အစီအစဉ်တွေပြောဖို့ EC ကိုတွားလိုက်တဲ့အခါမှာတော့သူမကဘွဲတော်မှာဖြော်ပြဖို့ရှိတယ်လို့အကြောင်းပြချက်ပြီးခဲ့ပါတယ်။ fan ဟာ جيم စီကိုတွားတော့လဲဂျင်ကသူအလုပ်များနေမှာပါလို့ပြန်ပြောပါတယ်။အဲ့ရနဲ့ပဲ fan ဟာ1နဲ့တွားခေရပြီးတယောက်တည်းလှုပ်ဖို့ဆုံးဖြတ်လိုက်ပြီမြဲ Everrap ကအတူလိုက်ဖို့ပြောပါတယ်။အနေငယ်စဉ်းစားပြီးရတာတော့ တို့လိုက်ကပြောဖို့အတွက်မြို့ထဲကိုတွားခေကြပါလိ။အီကတော့သူရအဖေ၊ဒီမအွေရောကတီးခတဲ့တဲ့ချင်းကပဲတီးဖို့ရည်ရထားပါလိ။အဲဒါကြောင့်ဖုန်ကြီးဆောင်ကိုတွားပြီးမေးတဲ့အခါမှာတော့ဖုန်ကြီးဆောင်အထက်မှာလေတိုက်ပြီးအဲဒါကဒီမအဖေရဲ့ရွေးရှင်မှုလို့လက်ခံပြီးတော့ကောက်ယူလိုက်ပြီးအင်ကိုပြန်လာခဲ့ပါလိ။ မြူထဲမှာဆိုတော့ e ရဲ့တေယောကကျိုးဝေကောင်းလေးတယောက်ကြောင့်ပြတ်သွားခေလို့ပြင်ဖို့အတွက် airac ကိုအယူအမှုရှာပွေးပါလိခေါမိုးပေါ်မှာတုတ်ကိုမှတွေ့ရတဲ့အတွက် airac ကိုလိုက်ရှာဖို့ဖန်ကိုခေါမိုးအပေါ်ခေါ်လိုက်ပါလိ airac ကိုကုရှာပြီးဖို့အတွက်ငက်ကိုအကူအညီတောင်းရမိုးမြိုတိုက်စီကိုတွွားမိပေမဲ့ငက်ကတော့မရှိတော့ပါဘူးဘာဖြစ်တာလဲဆိုတော့တိအောင်စူးစမ်းကြည့်တော့အိမ်ခေါမိုးပေါ်ကနေဖန်နဲ့ airac ကိုအီယာမတက်သွားကြည့်ကတက်သွားတာတွေ့လိုက်ရပါလိအဲ့ရနဲ့ပဲအိမ်ခေါမိုးအပေါ်ပြန်ရောက်ခဲ့ပြီး e ကသူ့ရဲ့အဖွာ ပြောခဲ့ဖူးတဲ့နိုင်ယမ်လို့ခေါ်တဲ့ရက်စတဲ့တက်တော်အចောင်းပုံပြင်ကိုတတိယသွားခဲ့ပါလိမ့်။ဒီတက်တော်ကအနစ်တွေကူးတဲ့အခါတိုင်းကလီဝင်နဲ့ဒရိစန်ကိုခိုးယူသွားတယ်လို့သိကြပါရင်တစ်ဖက်မှာစရင်တော့ဂျင်ဟာဖန်နဲ့အေဘရက်တို့ရဲ့နေရာကိုရှာခံဖို့အတွက်စနစ်ကိုအတုံးပြလိုက်ပြီးတော့သူတို့အတွက်အရင်တကွခုလိုတယ်လို့အီကိုပြောလိုက်ပါရင်သူတို့အထွက်သွားဖို့ပြင်တဲ့အခါမှာတော့ညီနိုင်းကနိုင်ယမ်အတွက်စူပြီးဖတ်ထုတ်ပစ်လိုက်ပါလိမ့်။ အိနေဂျင်ဟာသူတို့ရဲ့လိုအပ်ချက်တွေကိုသူမဘယ်တော့တည်နေတာလဲဆိုပြီးအံ့ဩသွားခဲ့ပါတယ်မစ္စတာဘန်းနီကသူ့ရဲ့ကားနဲ့ယောက်လာခဲ့ပြီးတော့ရှီယာခန်ကရိယာကိုအတုံးပြုတ်ကသူတို့ရဲ့တငယ်ချင်းတွေကိုရှာဖို့ထွက်လာခဲ့ကြပါတယ်တောအုပ်အထက်မှာသူတို့ရဲ့ကားကွှန့်အထက်ပြေးမိသွားခဲ့ပြီးခနာအကြာမှာတော့အိကွှန့်ထဲကနေထွက်ဖို့အကြံရသွားခဲ့ပါတယ်အဲ့ဒီအချိန်မြေပြင်ပေါ်မှာနိုင်ရံမြတ်ရှီယာဝေကိုမြင်လိုက်ရတာကြောင့်သူတို့အနောက်ကိုလိုက်သွားခဲ့ကြပါတယ်နိုင်ရံမြတ်ထောင်းတဲ့မှာဆိုတော့ဖန်ရဲ့အရပ်ကိုနိုးလာခဲ့ပြီးတခြားမော်တက်တော်နဲ့အတူဖန်စီခန့်ထားရတာကိုတွေ့ရပါတယ် သူကပတ်ဝန်းကျင်ကိုလဲပတ်ကြည့်လိုက်တဲ့အခါမှာတော့တည်ဆုံသွားတဲ့ဒရိษ္စံတွေရဲ့အယိုးကိုမြင်လိုက်ရပြီးတော့ဖန်လန့်သွားခဲ့ရပါလိမ့်။တော့တဲ့မှာဤနဲ့အဖွဲကနယံမြက်နောက်ဆုံးခြေအထိရောက်လာခဲ့ပြီးတော့ပပတ်လည်မှာဘာမှမတွေ့ရပါဘူး။အဲ့ဒါနဲ့ပဲတက်တော်လေးဝယ်အထက်ကတကောင်ဟာအီကိုအမှုအရာနဲ့ပြပြီးတော့တို့အောင်နမဝေကလမ်းတလျှောက်တကြားဝေရှာခဲ့တဲ့အတော့ သူတို့အဲ့ဒီလမ်းအတိုင်းဆက်လိုက်ခဲ့ကြပါလေ။ထောင့်ထဲမှာဆိုတော့နေရံက에ရရက်ကိုတခြားနေရာစီခေါ်သွားခဲ့ပြီး fan ကထောင့်ထဲကနေထွက်ပြီးက에ရရက်ကိုကယ်တင်ဖို့အဆုံပြေးလိုက်ပါလေ။အီဂျင်နဲ့ Mr. Bunny တို့ကနောက်ဆုံးမှာဆိုတော့နေရံရဲ့ကူပတ်ကိုယောက်လာကြပါလေ။에ရရက်နဲ့ fan တို့ကိုအော်ခေါ်လိုက်ကြပြီးတော့ အထဲကနေနိုင်ယံကအခေါ်တန်းကြားတဲ့အတွက်အပြင်ကိုထွက်လာပါလိမ့်။အီဟာလည်းနေနေကြောက်သွားခဲ့ပြီးတယောတီးလိုက်တဲ့အခါမှာနိုင်ယံကအထီချန်နေတဲ့စွာကိုတိလိရပါလိမ့်။အဲ့ဒီနောက်တက်သွွားတွေကိုအတူလိုက်ဖို့ခေါ်လိုက်ပါရင်ပန်းနဲ့တခြားတက်သွွားတွေကထွက်ပြေးလာကြပြီးတော့အဲ့ဒီအချိန်မှာနိုင်ယံမြင်ကိုဖြတ်စည်းလိုက်မိပါရတယ်။ဒါကနိုင်ယံကိုဒရဝထွက်သွားစေခဲ့ပြီးအီနဲ့တငယ်ချင်းတွေကိုလိုက်ဖမ်းတဲ့အတွက်အမြုထဲကိုထွက်ပြေးခဲ့ပါရင်နိုင်ယံကလည်းအမြုထဲကိုယောက်လာခဲ့ပြီးတော့ပြင်းထန်တဲ့တိုက်ပွဲတစ်ခုဖြစ်ပွားခဲ့ရပါလိမ့်။သူကအီနဲ့သူ့မရဲ့တငယ်ချင်းတွေ မော်တက်တော်ရိကိုတိုက်ခိုက်လိုက်ပါလေမြို့လေမှာခုခံကာကွယ်တိုက်ပွဲဝင်နေတဲ့ပဲ IE အမိနဲ့အဖွားကလည်းရောက်လာခဲ့ပြီးတော့တို့ရဲ့တမီးနဲ့ဝွေးနေဖို့နိုင်ယောက်တို့ဒရ၀တိကြီးချင်းချောင်းမောင်းထုတ်ခဲ့ပါりအဖွဲကမကောင်းဆွားကိုတွန်းလံဖို့အတူတူလှောက်ဆောင်ခဲ့ကြပေမဲ့တို့အတွက်အင်အားကြီးလုံးပါり ဒါကြောင့်သူရဲ့အဖေရွေးရှဲပြီးခဲ့တဲ့ဆိုက်ညွန့်နဲ့တယောကိုဆွဲထုတ်ပြီးအီဟာစသီးလိုက်ပါရင်မကြခင်မှာပဲမော်လိပ်ပြကြီးကတော့နှယံကိုငင်တာအောင်လှုပ်လိုက်ပါရင်အဲ့ဒီနောက်အီရဲ့အဖေကပုံရိပ်ကိုလည်းမြင်လိုက်ရပါရင်ပုံရိပ်ကပြောက်껙သွားခဲ့ပြီးတော့နှယံမှာမကြမ်းတမ်းတော့ပဲအီကိုနှွံ့နှွေးထွေးနဲ့ပြုတ်ဖက်လိုက်ပါရင်မကြခင်မှာပဲရွာသားတွေပေါ်လာခဲ့ပြီးသူမကိုလက်ခုပ်အော်ပါကုန်ပြုတ်ခဲ့ကြတာကမြို့ကိုကဲတင်ပေးတဲ့အတွက်ကြီးစုတင်တဲ့အကြောင်းပြောခဲ့ပါရင်သူမရဲ့လိုအပ်ချက်ကပေါ်ထွက်သွားပြီးမယ်လေအီရဲ့တငယ်ချင်းနဲ့မိသားစုရဲ့အလုံးက ရွာနဲ့မော်တက်တော်တွေကိုကူညီပေးနိုင်ခဲ့တာကြောင့်ပျော်ရွှင်နေကြပါတယ်ဆက်ကားကဒီနေရာမှာပဲအဆုံးတတ်သွားခဲ့ပါတယ်ကြည့်ရှုပေးကြပိတ်တံများအလုံးကြီးစွာထူတရှိပါ යි ခင်ဗျာ